နေ2564နှစ်မြန်မာတက္ကသိုလ် 1382 ခုနှစ်ခရစ်နှစ် 20 ရက်8လ 2020 ကျန်တာပရိနိရန်ကုန်တိုင်းတဘုံမြို့တိတောင်ပိုင်းမြို့နယ်အမတ်တရ4ရက်ကွယ်ရှူဝဝင်းကျောင်းမုဂ္ဂဝိပဒနာဓမ္မရေးသားကြီးအတွင်းတရင်သုံးတော်မူကြကုန်သောဘုရားအမှုပြုသောတန်ဃာတော်အရှင်သူမြတ်တို့၏သီလကုံတမာတိကုံပညာကုံတို့ကိုအာယုံပြု၍အာယုံစွန်းနေစွန်းစသည်တို့ကိုစက္ကလူတန်းပူဇော်ကြသည့်အလှူဒါယကအလှူဒါယိကမမိသားစုပေါင်းတော်ကောင်းများကတော့ွယ်လွန်အိဆာရောက်ခဲ့ကြသောအနန္တခိုင်ဝင်ဂျေဇုရှင်ဖခင်ကြီးဥခေယအနန္တခိုင်ဝင်ဂျေဇုရှင်မိခင်ကြီးဒိုဟန်ရှောင်းတို့အားအထူးကြည်စု၍သမီးကြီးဖြစ်သူအလှူဒါယိကမ၏ယန္တာဤကမာဤတော်ခင်ခင်တန်းသာဖြစ်သူအလုဒ္ဓယကဥနေဝင်းအလုဒ္ဓယကမာတော်သိဉ္ကျူဤဤမြဖြစ်ကြတဲ့မွှွန်းလေချေပြူမဝင်းလေချေပြူနှင့်မိသားစုပေါင်းတော်ကောင်းတို့မှာအာယုံစွန်းနေစွန်းအတွဲရီမှန်းလျက်တဏိတာစွန်းခဲပွဲဘောစင်တို့ကိုစက္ကလူတန်းခြင်းနှင့်ဝါစုသင်ငန်းအစရှိသောလူပွဲပစ္စည်းအသီးသီးတို့ကိုစက္ကန့်လူတန်းပူဇော်ထားတာဖြစ်ပါတယ်။ယနေ့လူရှင်အလူမမိသားစုပေါင်းတော်ကောင်းများလာရောက်ပြီးတော့စက္ကန့်နိုင်ခြင်းမရှိပါဘူး။မိမိတို့ကိုယ်တိုင်လာရောက်ပြီးတော့မလူတန်းနိုင်ပေမဲ့လို့လူပြီးတန်းပြီးတဲ့ချိန်ကစပြီးတော့ကုသိုလ်ရပီးသားဖြစ်သွားပါပြီ။ဒါကြောင့်ဒီကနေ့တနေ့တာစွန်းအလူရှင်အလူမမိသားစုတို့နဲ့တွေ့ဖက်ပြီးတော့လူတန်းပူဇော်ကြသည့်အလူရှင်အလူမပေါင်းတော်ကောင်းများကတော့ရှင်ဝင်းကျောင်းမဂ္ဂဥပဒနာဓမ္မရေးသားကြီးဤကျောင်းတကာကျောင်းမယန်းတကာယန်းမဆွမ်းတကာဆွမ်းမမိသားစုပေါင်းတော်ကောင်းများဖြစ်ကြတဲ့အလူဓာယိကမ္မဤဒေါ်ခင်ခင်ဝင်းအလူဓာယိကမ္မဤဒေါ်အုံသည်အလူဓာယိကမ္မဤမန်ွယ်ရင်ဝင်းအလူဓာယိကမ္မဤမစိန်လမင်းနှင့်ဓမ္မမေဆွေလူရှင်လူမအစိနေကံယောဂီတော်စင်အပေါင်းတို့မှလည်းပဲဒီကနေ့နေစွန်းအတွက်ရည်မှန်းပြီးတော့တာဝန်ယူထားတာဖြစ်တယ်ဒီကနေ့နေစွန်းကိုတော့ဖြင့်မလူတန်းတော့ပဲနဲ့ဓမ္မပူဇာဖြစ်လူတော်ငွေ9000ချက်တို့ကိုစက္ကန့်လူတန်းပူဇော်တာဖြစ်ပါတယ်ဓမ္မပူဇာအလူတော်ငွေ9000ချက်နဲ့ဓမ္မဤတော်သည်နေမိသားစုတွေကလည်းပဲစွန့်ခဲဝဲဘောစင်တို့ကိုစက္ကန့်လူတန်းပူဇော်ချာတော်လူရှင်တွေကလည်းပဲမိမိတို့တတ်ဆွမ်းတဲ့မြတ်တည်တည်ဆွမ်းခဲပွဲပေါ်စင်ဒီကိုစက္ကန့်လှူဒန်းပူဇော်ကြမိမိတို့တတ်ဆွမ်းတဲ့မြတ်လှူကြတန်းကြသာသနာပြုကြတဲ့အဲเจ้าတကာเจ้าမယန်းတကာယန်းမမိသားစုတွေဖြစ်ကြပါလေအလှူရှင်အလှူမမိသားစုတွေအားလုံးခေတ္တခဏတူတူချင်းချင်းလူရင်းအနုမောဒနာတရားပြောပြပေးရမယ်ဆိုရင်နာဘူးထမန်ဆိုသလိုဒီကနေ့မိုးတရားတော်လို့မှတ်သားထားလိုက်ပါဒီကနေ့အလုံးတော်နေစွန့်အလူရှင်တွေကိုဓမ္မပူဇာအလူရှင်တွေကိုခဲဝဲဘောစဉ်အလူရှင်တွေကိုတည်တည်စွန့်အလူရှင်တွေကိုအလုံးမိမိတို့တတ်စွန့်သည်များလူကြတန်းကြသာသနာပြုကြတဲ့အလူရှင်လူမမေတ္တာစုတို့အားပြန်လေယေရှုတုံ့ပြန်သွားဖြင့်ယေရှုပြုပေးမယ်တရားဘာတရားလဲမိုးတရားပါဗျာမိုးတရားတော်လို့မှတ်သားထားလိုက်ပါအေးအဲ့တော့ဒီတရားကလေးကိုပြန်လေပြီးတော့အနာယူကြည်ညိုကြမှာဖြစ်ပါတယ်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကယထာကာရံဒုစ္ဆန်နံဩတိတမတိဝိသတိဧဝံအဘာဝိတံစိတ်တံရာဂောတမတိဝိသတိထုတ်ဆန်းနေမကောင်းသဖြင့်မိုးအပ်တော်ဝါကျူတူကျဲတဲ့မိုးထားသောအခါရန်အင်ကိုဩဒီမိုးရီမိုးပေါသည်တမတိဝိသတိယထလွယ်လွယ်ကလေးနှင့်ထိုးပေါက်နိုင်တဲ့ကဲ့သို့ဧဝံတထပမာဏံယူထိုအတူသာလျှင်အဘာဝိတံတမထဝိပဒနာဘာဝနာတရားအလုံးအထုံမထားသောစိတ်တံစိတ်ကိုရာဂောယာကအစရှိသောကိလေသာပေါင်းကလည်းပဲ
သမတိဝိသတိလွယ်လွယ်ကလေးနဲ့ထိုးပေါက်နိုင်မှာပေ၏သုတ်ဆန္ဒကောင်းစွာမိုးအပ်သောဝါကြကြနနမိုးထသောအခါရန်အိမ်ကိုဟုတ်ဒီမိုးရီမိုးပေါက်သည်နာသမတိဝိသတိယထာလွယ်လွယ်ကလေးနဲ့မထိုးပေါက်နိုင်တဲ့ကဲ့သို့ဧဝံတထပမာဏံယူထို့အတူသာလျှင်သူဘာဝီတံသမထဝိပဿနာဘာဝနာတရားအလုံးကြာကြာနာနာအာထုတ်ထားသောစိတ်တံစိတ်ကိုရာဂောရာဂာဆရှိသောခိလေသာပေါင်းကလည်းပဲနာသမတိဝိသတိလွယ်လွယ်ကလေးနဲ့မထိုးပေါက်နိုင်မှာပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတရားကလေးကိုတဲ့ဘသူကိုအကြောင်းပြုပြီးတော့ဟောတယ်လေဆိုရင်ဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့ခဏခဏနာကြားထားရတဲ့တရားဆိုတော့အာလုံးသိပြီးသားဖြစ်ပါတယ်ဒီတရားဟာဘုသူကိုဟောတဲ့တရားလဲဆိုရင်နန္ဒမင်းသားနော်ဘုသူကိုအကြောင်းပြုတာလဲနန္ဒမင်းသားနန္ဒမင်းသားကိုအကြောင်းပြုပြီးတော့ဟောတာနန္ဒမင်းသားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါတုန်းကနန္ဒမင်းသားဟာအဲ့တော့ပိဋိတ်သွန်းတဲ့မင်္ဂလာဟောအိမ်သစ်တဲ့မင်္ဂလာလောကစကားနဲ့ပြောရင်မင်္ဂလာဥစွမ်းစက္ကလှူဒန်းတဲ့မင်္ဂလာအဲ့ဒီမင်္ဂလာသဘင်ပွဲဆင်နွှဲကျင်းပပြုလုပ်တဲ့အခါမှာမြတ်စွာဘုရားကြွပြီးတော့တရားဟောတယ်ဟောတဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးထံမှာပါလာတဲ့သဘိတ်တော်ကိုဘုသူပေးခဲ့တာလဲနန္ဒမင်းသားကိုပေးခဲ့တာအဲ့ဒီလိုပေးခဲ့တဲ့အခါကျတော့နန္ဒမင်းသားဟာသူ့လက်ထဲမှာသဘိတ်တော်ကြီးရှိနေတဲ့အခါကျတော့ဒီသဘိတ်ကြီးကိုထမ်းပြီးတော့ဘုရားနောက်ကမလိုက်ရဘူးလားမရပါဘူးဘုရားနောက်ကလိုက်ရန်တော်ကလိုက်သွားပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကငါသဘေကြီးကိုဘယ်တော့မြန်ပြန်ယူပါလိမ့်မလဲဘယ်တော့မြန်ပြန်ယူပါလိမ့်မလဲနဲ့ဆိုပြီးတော့အဲ့ဒီလိုလိုက်သွားတဲ့အခါမှာကျောင်းတော်ရောက်တဲ့အထိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူ့ကိုခေါ်သွားပြီးတော့ကျောင်းလေရောက်တော့နန္ဒမင်းသားကိုပတ်လုပေးလိုက်လေယဟန်ပြုတ်ပေးလိုက်တယ်ယဟန်ပြုတ်ပေးလိုက်တာနော်အေးအဲ့ဒီတော့မင်္ဂလာပွဲလက်ထပ်ပွဲအနုမောဒနာတရားဟောကြားပြီးတာနဲ့ကျောင်းလေရောက်ကိုယဟန်ပြုပေးလိုက်တယ်။အဲ့ဒီလိုယဟန်ပြုပေးလိုက်တဲ့အခါကျတော့နန္ဒမင်းသားဟာဘယ်နည်းနဲ့မှသာသနာပေါ်မပြောဘူး။ဒီနေရာပြန်ကြည့်ရင်လောကအနေနဲ့ပြောရင်တော့ဩမြတ်စွာဘုရားကိုခြင်းမစားလိုက်တာလို့တချို့ဘာသာတရားဘုရားဘာသာဝင်မဟုတ်တဲ့ပုဂ္ဂိုလ်တွေကအဲ့ဒီလိုအမြင်နေမမြင်နိုင်တာလားမြင်နိုင်တာလားမြင်ပါတယ်ခင်ဗျာလောကအနေနဲ့ကတော့မမြင်ညမှားလားမြင်ညမှားလားမြင်ပါပါဘုရားအေးအဲ့ဒီတော့ဘာပဲပြောအဲ့တော့သူတို့မှပုရုဇဉ်ပုဂ္ဂိုလ်ကြီးပုရုဇဉ်ပုဂ္ဂိုလ်ကြီးဖြစ်နေသည့်အတွက်ကြောင့်အာယုံကာမဂုဏ်ကြီးဆိုတာရှိနေမှာပဲအဲ့တော့မင်္ဂလာပွဲအခုမှပြီးခါစားกว่าသာသနာပေါင်းကိုတခါတည်းသာသနာပေါင်းရအောင်နဲ့ယဟန်ပြုတ်ပေးလိုက်တယ်ဆိုတော့ဘုရားကိုခြင်းမစားလိုက်တာလို့တချို့ဘာသာကြားတွေကရဲရဲဆက်ဆက်မြင်နိုင်တယ်။ဒါကလည်းအပြစ်လားဆိုတော့အပြစ်တော့မဟုတ်ဘူးလို့ပြောရမှာပေါ့နော်။လောကီပုဂ္ဂိုလ်ကြီးဆိုရင်အပြစ်လောကီအနေအချင်းကြည့်ရင်လောကီမျက်လုံးနဲ့ကြည့်ရင်ဒါကတော့အပြစ်လို့မြင်မှာပဲ။လောကီလူသားတွေကတော့ဖြင့်အပြစ်လို့မြင်မှာပဲ။ဒါပေမဲ့လို့ရသောဘုရားရှင်ကိုရောမြတ်ကြီးကတော့ဒီတဘောဝါလေးတွင်မြင်တာမဟုတ်ဘူးတတန်တရာလုံးစာကိုခြုံပြီးတော့ကြည့်လိုက်တဲ့အခါမှာဒါဘာပဲပြောတန်တရာထဲမှာနှစ်မွန်းချောင်းနေပဲလို့သိပြီးတော့အနန္တမင်းသားကိုတန်တရာထဲကခေထုတ်တဲ့အနေအဖြင့်သူ့ကိုသာသနာပေါင်းကိုရောက်အောင်နဲ့ဆွဲပြီးမခေါ်တာလားခေါ်တာခေါ်ပါရဲ့ဗျာအဲ့ဒါတန်တရာထဲကဆွဲထုတ်တယ်လို့ခေါ်တယ်အဲ့တော့ဆွဲထုတ်တယ်ဆိုတော့မြတ်စွာဘုရားကဓမ္မအမြင်နဲ့မြင်တယ်လောကလူသားတွေကလောကအမြင်နဲ့မြင်တယ်လောကအမြင်နဲ့မြင်ရင်မြတ်စွာဘုရားကိုမတရားဘူးလို့မြင်ရင်မြင်ပဲကိုခြင်းမစားဘူးလို့မြင်ရင်မြင်ပဲဒါလည်းပဲလောကအမြင်နဲ့တော့မှန်တာပဲအေးဒါပေမဲ့ဓမ္မအမြင်နဲ့ကြတော့တဲ့ဒါဟာတန်တရာထဲမှာနင်မွန်းရနင်မွန်းကြောင်ဖြစ်နေလို့မြတ်စွာဘုရားကသူ့ကိုကယ်ထုတ်လိုက်တာဆွဲထုတ်လိုက်တာအဲ့ဒီလိုဆွဲထုတ်ပြီးတော့သာသနာပေါင်းမပျော်တဲ့နန္ဒမင်းသားကိုမြတ်စွာဘုရားက"အိုးနတ်ပြည်ထီခေါ်သွား၊နတ်ပြည်ထီခေါ်သွား"လမ်းမမြောက်အိုမာကြီးနဲ့တွေ့တော့လည်းပဲမြောက်အိုမာကြီးကိုကြည်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးက"ချက်သာအဲ့ဒီမြောက်အိုမာကြီးနဲ့ဇဏဗရကလျာဏီဘသူလှတယ်လေ"လို့မြတ်စွာဘုရားမေးလိုက်တဲ့အခါမှာနန္ဒမင်းသားငိုချင်းချတာနော်။မှန်ပါပါဗျာ
အဲ့ဒါနဲ့ဒါဝတိန်သာရောက်သွားတော့နတ်ပြည်တွေလည်းနတ်သမီးတွေကိုလည်းမြင်ရရောတဲ့နန္ဒမင်းသားဟာနတ်သမီးတွေကိုသဘောမကျတာလားသဘောကျတာသဘောကျပါလားဗျာအဲ့ဒီနတ်သမီးတွေနဲ့နှိုင်းရှင်ကြည့်ရင်ဇနဗရကလျာဏီဆိုတာဘသူနဲ့ပဲတူတော့တာမြတ်အိုမနဲ့ပဲတူတော့တာလို့ဆိုတဲ့အဲ့ဒီအဖြေလေးရကောဒါဆိုရင်ချစ်တာဒီနတ်သမီးတွေကိုသဘောကျတယ်ဆိုရင်တော့ဖြင့်နတ်သမီးချစ်တဲ့ဈေးငါဖျားပေးမယ်ဆိုပြီးတော့မြတ်စွာဘုရားကနတ်သမီးချစ်တဲ့ဈေးပေးလိုက်တာဘသူကိုပေးလိုက်တာနန္ဒမင်းသားနန္ဒမင်းသားနန္ဒမထေပေါ့နော်ယဟန်ပြုသွားပြီဆိုတော့နန္ဒမထေဖြစ်သွားတယ်ထားပါတော့နန္ဒမင်းသားနန္ဒမင်းသားကိုတဲ့နတ်သမီးချစ်တဲ့ဈေးပေးလိုက်တာနတ်သမီးချစ်တဲ့ဈေးဆိုတာတခြားဈေးလားတရားဈေးလားတရားဈေးပါဘုရားချစ်တဲ့နတ်သမီးတွေကိုသဘောကျရင်တော့တရားသာကြိုးစားအထုတ်တော့အဲ့ဒီတရားအထုတ်ရင်အဲ့ဒါနတ်သမီးချစ်တဲ့ဈေးပဲလို့မြတ်စွာဘုရားကအမိန့်ရှိတော့နန္ဒမင်းသားကလည်းပဲတရားအလုပ်တွေကိုကြိုးစားပြီးတော့အမထုတ်ဘူးလားအထုတ်ပါတယ်ဗျာဘုသူလိုချင်လို့နတ်သမီးလိုချင်လို့ဆိုပြီးတော့ကြိုးစားအထုတ်တာတဲ့တငယ်ချင်းတွေကစတယ်ကွာနန္ဒမင်းသားတို့မြန်ကြည့်စမ်းနတ်သမီးလိုချင်လို့တရားတွေအထုတ်တာတဲ့ဟေးနတ်သမီးလိုချင်လို့တရားတွေအထုတ်တာတဲ့ဟေးဆိုပြီးတော့စလဲပဲကဲစခြင်းစမစခြင်းနေဟေးနတ်သမီးရဖို့ကအရေးကြီးတယ်ကွာဆိုပြီးတော့ကြိုးစားအထုတ်လိုက်တာတဲ့ဝိပဿနာတရားကြိုးစားအထုတ်တာနန္ဒမင်းသားလို့ခေါ်တဲ့နန္ဒမထေဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်ယဟန္တာဖြစ်သွားတယ်အဲ့ဒီလိုယဟန္တာဖြစ်သွားတဲ့အခါကျတော့ကဲနတ်သမီးတွေကိုယူပါဆိုလို့ယူပါအောင်မလားယူတော့ပါဘူးယူတော့ဘူးတဲ့နတ်သမီးလိုချင်တဲ့တဏှာယာကတွေကိုအရဟတမကမပယ်တတ်နိုင်တာလားပယ်တတ်နိုင်တယ်ပယ်တတ်နိုင်ပါတယ်ဗျာပယ်တတ်နိုင်တာအရဟတမကပယ်တတ်လိုက်တော့ဒါပါပဲပြောပြောအဲနန္ဒမင်းသားမှာနတ်သမီးတွေအပေါ်မှာလိုချင်တဲ့တဏှာစတဲ့ကိလေသာတွေမရှိတော့ဘူးအရင်တုန်းကတော့ဖြင့်နန္ဒမင်းသားဟာတဏှာအစရှိတဲ့ကိလေသာမိုးတွေမရွှဲတာလားရွှဲတာရွှဲပါလေဗျာအဲဒါကိုအကြောင်းပြုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယထာဂရံဒုစနံဥဒ္ဓိတမတိဝိသတိဧဝံအဘဝိတံစိတ်တံရာဂောတမတိဝိသတိထုတ်ဆန်းနဲ့မကောင်းသဖြင့်မိုးအပ်သောဝါကျိုးတို့ကျဲတဲ့မိုးထားသောအခါတိုင်းအင်ကိုဟုတ်သည်မိုးရီမိုးပေါင်းသည်တမတိဝိဇ္ဇတမတိဝိဇ္ဇတိပဲကလေးနဲ့ထိုးပေါက်နိုင်တဲ့ကဲ့သို့ဧဝံတထပမာနိုင်ယူထို့အတူတလည်းယင်အဘာဝိတံတမထဝိပဿနာဘာဝနာတရားအလုပ်အာထုံမထားသောစိတ်တန်စိတ်ကိုရာဂောယာကဆရှိသောကိလေသာပေါင်းကတမတိဝိသတိလွယ်လွယ်လေးနဲ့ထိုးပေါက်နိုင်ပါပြီ။အမိုးကိုတည်တည်ချာချာမိုးမထားဘူးဖြစ်ကြတဲ့ဆန်းမိုးထားတဲ့ကျိုးတို့ကျဲတဲ့မိုးထားတဲ့ဆိုရင်အဲ့ဒီအိမ်ကိုမိုးမရွှဲမှလားမိုးရွှဲမှာ။မိုးရွှဲပါပါဘုရား။အမိုးကိုတည်တည်ချာချာလုံအောင်မိုးလို့လားမမိုးလို့လား။မိုးလို့ပါဘုရား။အမိုးကိုလုံအောင်မမိုးရင်နဲ့အဲ့ဒီအိမ်မိုးရွှဲတယ်။အဲ့ဒီတိုင်းပဲထိုးတက္ကရာကမပေါင်းတော်ကောင်းတို့မိမိတို့ရရှိထားတဲ့ဘဝမိမိဘဝမှာလည်းပဲကိလေသာမိုးတွေမရွှဲဖို့ရအတွက်အမိုးလုံအောင်မိုးရမယ်။ဘာနဲ့မိုးမလဲမေးရင်တခြားနဲ့မိုးရမှာလားတရားနဲ့မိုးရမှာ။တရားနဲ့မိုးရပါဗျာ။တခြားတရားလားဝိပဿနာတရားလား။ဝိပဿနာတရားပါဗျာ။ဝိပဿနာတရားအလုပ်တွေကိုကြိုးစားပြီးတော့အားထုတ်မယ်ဆိုရင်ဝိပဿနာတရားအလုပ်အားထုတ်ထားတဲ့ယောဂီတော်စင်အပေါင်းလူတားရေကလူတားရေကမှမိသားစုအပေါင်းတို့သည်ဝိပဿနာတရားအလုပ်အားထုတ်တဲ့အခါကျတော့ဥပမာအဖြစ်မျက်စိနဲ့အဆင်းနဲ့တိုက်တော်ပါစိတ်ပေါ်မျက်စိပေါ်ပါလေဗျာအဲ့ဒီမျက်စိလေးပေါ်တဲ့အခါမှာမိမိတို့ကတတိထာဝရိယစိုက်ပြီးတော့တရားမမှတ်ဘူးဆိုရင်မျက်စိကလေးကိုသဘောကျတော့တခြားလားလောဘလားလောဘပါဗျာအော်လောဘဆိုတာအဲ့ဒါတခြားလားမိုးရွှဲတာလားမိုးရွှဲတာပါဗျာဘာမိုးရွှဲတာကိလေသာမိုးရွှဲတာအဲ့ဒီမြင်စိတ်ကလေးရဲ့အပေါ်မှာသဘောမကျရင်တခြားလားဒေါသလားဒေါသပါဗျာဘာရွှဲပြန်ပြီမိုးရွှဲတယ်ပါဗျာဘာမိုးရွှဲတာကိလေသာမိုးတွေရွှဲတာဒေါသလို့ခေါ်တဲ့ကိလေသာမိုးတွေရွှဲတာနော်မှန်ပါပါဗျာနာနေအတန်နေတိုက်တော့ဘာစိတ်ပေါ်ဒါစိတ်ပေါ်ပါအဲ့ဒီကြားစိတ်ကလေးပေါ်မှာကိုကတရားနှလုံးမသွင်းဘူးဆိုလို့ရှိရင်တော့ဖြင့်ကြားစိတ်ကလေးရဲ့အပေါ်မှာကြားတာနဲ့မိမိတို့ကသဘောကျတယ်ဆိုရင်ဘာမိုးရွှဲလောဘမိုးရွှဲသဘောမကျရင်ဒေါသမိုးရွှဲတရားနှလုံးမသွင်းနိုင်ရင်မောဟမိုးရွှဲ
အတန်ကြားတိုင်းကြားတိုင်းတော်ကောင်းများဤဘာရွှဲကုန်လားမိုးရွှဲကုန်လားဘာမိုးတွေရွှဲကုန်လားကိလေသာမိုးတွေရွှဲလားအဲ့ဒါတရားနှလုံးသွင်းနိုင်လို့လားနှလုံးမသွင်းနိုင်လို့လားနှလုံးသွင်းနိုင်ပါဗျာနှာခေါင်းနဲ့အနက်နဲ့တိုက်တော့ဘာစိတ်ပေါ်နှံစိတ်ပေါ်ပါဗျာနှံစိတ်ပေါ်တဲ့အခါမှလည်းပဲတရားနဲ့သာမစင်ရင်တော့ဘာမိုးရွှဲမှာကိလေသာမိုးတွေရွှဲမှာစားစိတ်ကလေးပေါ်တဲ့အခါမှလည်းပဲအတူတူပဲတရားနှလုံးမသွင်းနိုင်ရင်စားတိုင်းစားတိုင်းဘာရွှဲတာမိုးရွှဲတာဗာမိုးတွေရွှဲတာကိလေသာမိုးတွေရွှဲတာအဲ့တော့မိမိတို့အပဲပြောပြောရရှိထားတဲ့ဘဝကလေးမှာစားတိုင်းစားတိုင်းကိလေသာမိုးတွေရွှဲတယ်တရားနှလုံးမသွင်းနိုင်လို့နေတိုင်းထိုင်တိုင်းကိလေသာမိုးတွေရွှဲတယ်တရားနှလုံးမသွင်းနိုင်လို့မြင်တာနဲ့မိုးရွှဲကြားတာနဲ့မိုးရွှဲနမ်းတာနဲ့မိုးရွှဲစားတာနဲ့မိုးရွှဲနေရင်ထိုင်ရင်လည်းမိုးရွှဲမိုးလုံးလေးလုံးခမ်းမကြီးတွေမိုးရွှဲနေတာမှန်ပါပါဘုရားတိတ်ကြောက်ဆရာကောင်းတာနော်မှန်ပါပါယိုယိုတန်းတန်းယိုယိုတန်းတန်းမိုးရွှဲတာကဘာမှမဖြစ်ဘူးတော်ကောင်းမြတ်ကြီးကိလေသာမိုးရွှဲရင်တော့အဲ့ဒါတန်တရာထဲမှာဒုက္ခတွေမရောက်မှလားရောက်မှာမှန်ပါပါဘုရားလောဘမိုးတွေရွှဲပြီးတော့လောဘမိုးတွေနဲ့ရွှဲပြီးတော့သေသွားမယ်ဆိုရင်လောဘနဲ့သေတော့ပဲပြီအေးလောဘနဲ့သိရင်ပြိတ္တာပြီကဲလောဘမိုးရွှဲသိရင်ဘယ်ပြီရောက်မှာပြိတ္တာပြီရောက်မှာဒေါသမိုးရွှဲပြီးတော့မြန်သိရင်ငရဲပြီရောက်မှာမောဟမိုးတွေရွှဲပြီးတော့မြန်သိရင်တိရစ္ဆာန်ပြီရောက်မှာကိလေသာမိုးရွှဲရင်ကြွအပေပဲဗျာအေးအဲ့တော့အခုဆိုရင်ဒီအပိုင်းတွင်းမှာမိုးကလည်းမကောင်းတာလားကောင်းတာလားကောင်းပါရဲ့မိုးကလည်းကောင်းတော့ကဲအဲ့တော့ဘာတရားဟောလိုက်ရမလဲဆိုတော့ကဲမိုးတရားပဲဟောမယ်ကွာဆိုပြီးတော့ဦးစင်ကလည်းမိုးတရားဟောလိုက်တာနော်အေးအဲ့ဒီတော့တကယ်ကြောက်ရမှာကတော့ယူယူတန်တန်မိုးကလည်းပဲလောကအနေအချင်းတော့ဂျမ်းမာကြီးတွေအတွက်ကြောက်ရတယ်စိုးရိမ်ရတယ်ဒါပေမဲ့လို့အဲ့ဒီမိုးရွှဲတာကတခါပဲဒုက္ခရောက်မှာနော်နောက်ဆုံးဖြားရင်ဖြားမယ်နာရင်နာမယ်တည်သွားရင်တခါပဲတည်မှာကိလေသာမိုးရွှဲရင်ခဏခဏတည်မှာဗျာတတန္တရာလုံးတော်ကောင်းမြတ်ဤတဘောလာလိုက်အိုလိုက်နာလိုက်သေးလိုက်တဘောလာလိုက်အိုလိုက်နာလိုက်သေးလိုက်နဲ့တန်အဲ့ဒီမှာကိလေသာမိုးသာရွှဲရင်ဘဝပေါင်းများစွာမှာအကျိန်ပေါင်းမြောက်များစွာတည်ရမှာဒုက္ခတန္တရာထဲမှာမနစ်မွန်းရမှာလားနစ်မွန်းရမှာလားအေးအဲ့ဒီလိုမနစ်မွန်းစေခြင်းလုံးလို့ဒီကနေ့အလုဒာယီကမ္မယီဒေါခင်ခင်တန်တို့မိသားစုတွေကလည်းပဲအဲ့တော့ယခင်အပကရေကလူတန်းမိသားဖြစ်ပါတယ်ရှင်ဘုရားလွတ်တဲ့ရက်ကလေးတပည့်တော်တို့စွန့်တနေတာအတွက်လူတန်းမရစေဘုရားဝါစုသင်္ကန်းနဲ့လူဝပစ္စည်းအသီးသီးဆက်ကလူတန်းပြီးတော့တခါတည်းဆက်ကလူတန်းခဲ့တာဖြစ်ပါတယ်အဲ့တော့ဒကမကြီးဒေါခင်ခင်တန်းတို့မိသားစုတွေလူတန်းနိုင်ဖို့ရအတွက်အခုအစိမ့်ကံယောဂီသရောစင်များကနေပြီးတော့ဓမ္မပူဇာအဖြစ်ဒါလူတန်းလိုက်တာဖြစ်ပါတယ်ဓမ္မပူဇာအလူတော်ငွေ9000ကျပ်လူတန်းနာဟာယခင်ကစွန့်အတွဲယူထားတဲ့ရဲ့ဖြစ်ပါတယ်ဒီကနေ့စွန့်အတွဲမလူတော့ဘဲနဲ့ဒါဆိုရင်စွန့်အလူရှင်ရှိနေသည့်အတွဲကြောင့်ဓမ္မပူဇာအတွဲဆိုပြီးတော့ဝိုင်းဝန်းလှူဒန်းကြတာဖြစ်ပါတယ်စွန့်အလူရှင်တွေကဓမ္မပူဇာအလူရှင်တွေကအဲ့တော့ခဲပွဲဘောဇင်တည်တည်စွန့်အိုးမိမိတို့ရည်မှန်းထားသည့်အတိုင်းလှူဒန်းကြတဲ့အလူရှင်တွေမိမိတို့လှူတဲ့တန်းတဲ့သာသနာပြုတဲ့အချိန်မှာဦးစင်းကလည်းပဲအလူရှင်များကအမိတပူဇာနဲ့ဆက်ကလူတန်းပူဇော်ပြီးဦးစင်းကလည်းဓမ္မပူဇာတဲ့အဲ့တော့ဦးစင်းကလည်းတရားလေးနဲ့ပြန်ပြီးတော့ကျေးဇူးဆက်တယ်ဒီနေ့တရားဘာတရားလဲမိုးတရားပါဗျာမိုးတရားတဲ့မိုးတရားအဲ့ဒီတော့ဒီအခုလိုမိုးတွင်ကာလမှာတော့ဖြင့်အမိုးကိုလုံအောင်မမိုးရင်တော့ဖြင့်မိုးမရွှဲမှလားရွှဲမှလားရွှဲမှပါဗျာအေးမိုးရွှဲမှတဲ့အဲ့ဒီအတိုင်းပဲဥစဉ်နေတကွာတရားတစ်ပွဲလုံးကလည်းပဲမိမိတို့ရရှိထားတဲ့ဘဝမှာဝိပဿနာတရားလို့ခေါ်တဲ့အမိုးနဲ့သာမိုးမထားဘူးဆိုရင်ဝိပဿနာတရားအလုပ်ကိုသာတည်တည်ချာချာအာမထုတ်ဘူးဆိုရင်ကိလေသာမိုးတွေမရွှဲမှလားရွှဲမှလားရွှဲပါပါဘုရားအေးကိလေသာမိုးရွှဲရင်တန်တရာတဲ့မနစ်မှလားနစ်မှလားနစ်ပါပါဘုရားအဲ့တော့နန္ဒာမင်းသားကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကနန္ဒာမင်းသားဟာအရင်တုန်းကတော့ဖြင့်ဇနဝရကလျာဏီရဲ့အပေါ်မှာချစ်တဲ့ကိလေသာမိုးတွေရွှဲတယ်နတ်သမီးရဲ့အပေါ်မှာချစ်ခင်နှစ်သက်တဲ့ကိလေသာမိုးတွေရွှဲတယ်တဲ့အဲ့ဒီလိုမိုးရွှဲတဲ့အခါမှာဝိပဿနာတရားအမိုးကိုလုံအောင်မိုးလိုက်တဲ့အခါကျတော့အခုနန္ဒာမင်းသားကိလေသာမိုးရွှဲသေးလားရွှဲပါဘူးခင်ဗျာအဲ့တော့အမိုးလုံအောင်မိုးထားတဲ့ပုံကို
မိုးမရွှဲသလိုဝိပဿနာတရားအလုပ်ဒီကိုကြကြနာနာအာထုတ်ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုလည်းပဲကိလေသာမိုးတွေကမရွှဲတော့ဘူးအေးဒါကြောင့်အလူရှင်အလူမမိသားစုတွေအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေအတတ်နိုင်ဆုံးမိမိကဝိပဿနာတရားအလုပ်ကတော့အာမထုတ်ရမှာလားအာထုတ်ရအောင်အာထုတ်ရမှာပါဗျာအေးဝိပဿနာတရားအလုပ်အာထုတ်ရမယ်မြင်တဲ့အခါမှာမြင်တယ်လို့စိတ်ထဲကတဲ့မိမိတို့တရားမမှတ်ရမှာလားမှတ်ရမှာမှတ်ရမှာပါဗျာမြင်တယ်လို့မှတ်အဲ့တော့မြင်စိတ်ကလေးပေါ်တဲ့အခါမှာမြင်စိတ်ကလေးကိုတတိထားဝရိယဆိုင်မှတ်ရင်သူလည်းဖြစ်ပြီးမပြတ်ဘူးလားဖြစ်ပါတယ်ဗျာဖြစ်ပြက်ကဗာသစ္စာမြင်တဲ့ဉာဏ်ကမေတ္တာသစ္စာပါဗျာ။တိရာကအမှုမြသစ္စာပါဗျာ။နှောင်းခန္ဓာမလာတာကနိရောဓသစ္စာပါဗျာ။နိရောဓသစ္စာကိုမျက်မှောက်ပြနိုင်ဖို့ရတဲ့မြင်စိတ်ပေါ်တိုင်းမမှတ်ရမှာလားမှတ်ရမှာ။မှတ်ရပါပါဗျာ။ကြားစိတ်ပေါ်ရင်လည်းပဲတရားမမှတ်ရမှာလားမှတ်ရမှာလား။မှတ်ရပါပါဗျာ။ကြားစိတ်ကလေးတရားမှတ်တော့ကြားစိတ်ကလေးဖြစ်ပြီးပြက်လို့ဗာသစ္စာမေတ္တာသစ္စာပါဗျာ။မြင်တဲ့ဉာဏ်ကမေတ္တာသစ္စာပါဗျာ။တိရာကနောင်ခန္ဓာမလာတာကနိရောဓသစ္စာဆိုတော့မိုးရွှဲသေးလားမရွှဲပါဘူးဗျာကိလေသာမိုးမရွှဲတော့ဘူးတဲ့အဲ့ဒီလိုမိုးမရွှဲတာဒီအမိုးမလုံလို့လားလုံလို့လားလုံပါပါဗျာတခြားနဲ့မိုးတာလားတရားနဲ့မိုးတာလားတရားနဲ့မိုးတာပါဗျာအေးအခုချိန်ခါမှာတရားစခန်းပွဲတွေလည်းပဲတည်တည်ချာချာဖွင့်ဖို့မလွယ်သေးဘူးရိတ်သားတွေမဖွင့်နိုင်သေးဘူးဆိုတော့ကိုယ်အိမ်မှာနေရင်းနဲ့ယံတကာယံမဆွမ်းတကာဆွမ်းမအလှတကာအလှမမိသားစုကြီးကိုယ်အိမ်မှာနေရင်းနဲ့အတတ်နိုင်ဆုံးအမိုးလုံအောင်မမိုးရမှာလားမိုးရမှာမိုးရပါပါဗျာအမိုးတည်တည်ချာချာလုံအောင်မိုးမှသာလျင်ကိလေသာမိုးတွေမရွှဲမှာနော်မှန်ပါဗျာအဲ့ဒီလိုမှမဟုတ်ရင်တော့မိုးလုံလေးလုံခမ်းမာတဲ့ကနေပြီးတော့မိုးရွှဲနေတတ်တယ်မှန်ပါဗျာအေးဒါကြောင့်အမိုးကျရင်တော့ဘာရွှဲမလဲမိုးရွှဲပါပါအေးအမိုးကျဲရင်မိုးရွှဲတတ်တယ်ဒါကြောင့်အမိုးကိုတည်တည်ချာချာလုံခြုံအောင်မိုးပါဆိုတဲ့အတိကလေးရသွားစေဖို့ရာအတွက်ယန္တကာယမလူတကာလူမဆွမ်းတကာဆွမ်းမမိသားစုတွေအားလုံးကိုကျေးဇူးဆက်ပေးတဲ့တရားပါတရားလေမိုးတရားတော်ကိုနာကြားပြီးပြီဆိုရင်မိုးလုံအောင်တဲ့မိုးတဲ့အနေအားဖြင့်တရားသူတရားမြတ်တွေကိုရတဲ့အချိန်ကလေးကြိုးစားပြီးတော့အထောက်ပါတရားအလုပ်တွေကိုကြိုးစားအားထုတ်နေတာဟာအမိုးလုံအောင်မိုးနေတာပဲလို့သဘောမကျရမှန်လားသဘောကျရမှန်လားမကျရမှန်ပါပါအေးအမိုးလုံမှတန်ត្រာမလွတ်မှန်လားလွတ်မှန်လားမှန်ပါပါဗျာအမိုးမလုံရင်တော့ဖြင့်ကိလေသာမိုးတွေရွှဲပြီးတော့တန်ត្រာထဲမှာမနစ်နိုင်လားနစ်နိုင်လားနစ်နိုင်ပါတယ်ဗျာအေးလောဘမိုးရွှဲရင်ဖယ်ပြေရောက်မယ်ပြိတာပြေရောက်မယ်ဒေါသမိုးရွှဲရင်အယဲပြေရောက်မယ်မောဟမိုးရွှဲရင်တရိစံပြေရောက်မှာမိုးရွှဲသေးရင်အပေကြမှာမှန်ပါပါဗျာဒါကြောင့်ねမိုးမရွှဲဖို့ရာအတွက်ဒါအတတ်နိုင်ဆုံးဝိပဿနာတရားအလုပ်ကြိုးစားအားထုတ်ရင်ဖြင့်အမိုးကိုလုံအောင်မိုးနိုင်ကြတဲ့ပုဂ္ဂိုလ်တူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမဒီနာမမိမလျောမပေါ့မတန်ထက်တန်သောအပမရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း